ဟုတ်မင်္ဂလာပါအစားရတဲ့ဖြစ်သွားတယ်ဆိုတော့ဒီကတည်းကဟုတ်အဓိကတော့အိမ်မှာနေရင်းနဲ့အဲ့လိုပြင်းလာတာနဲ့အဲ့လှုပ်လှုပ်ချင်တာနဲ့ငါတို့ဘာလှုပ်ကြမလဲဆိုပြီးတော့စဉ်းစားနေတယ်ဒီဒုတ်ထိုးလေးရောင်းပြသွားတာပါဒီကတော့ဒီတော့ကကြတော့ဟိုစားတာအဲ့လိုချက်တာပြုတ်တာလို့စားတာတောက်တာလို့ကျွမ်းကျင်တယ်ကျွမ်းကျင်တာကြအဲ့ဒါနဲ့ဟိုချက်တာပြုတ်တာတော့ကျွန်တော်နှစ်ယောက်တာ
အဲ့တော့အဲ့လိုမျိုးတယောက်တည်းလေးစီခွဲထားတာဒီနေ့ကဒါဆိုရင်ဟိုကနေဟုတ်အဲ့လိုတော့မဟုတ်ပါဘူးဒီကစိတ်မဲ့သလိုပါပဲဟုတ်ဒီကအရင်ဟိုလေးပဲအဲ့ချက်တာပြုတ်တာလေးရဲ့အဲ့ဟိုအချင်းရဲ့စက်တာပဲခွဲထားတာပါဒီကရေကွေးနားနေတဲ့အချင်းဆိုတော့ဟိုဒီမှာနေနေပြင်းနေရလေပြင်းနေပါမှလှုပ်ရှားမှာမရှိတော့အများကြီးအလိုမျိုးလှုပ်ရှားလေးတစ်ခုခုဖြစ်သွားအောင်လို့ရေနောက်ပြီးတော့ပုံမှန်
တာများတယ်ဆိုတော့အဲ့လိုမျိုးဒီဝတ်သားတော်တော်များများပြတာပါဟုတ်ဒါတော့အမြဲတမ်းလောက်စားပြတဲ့ဟာတော့မဟုတ်ဘူးခင်ဗျဒါပေမဲ့ဟိုကြက်သားတို့တို့ဝတ်သားတို့တို့ဆိုတာကအဲ့လိုတိတ်ပြီးရောင်းတာလေအရင်မတွေ့ရအောင်မတွေ့ရအောင်ဆိုတာဟိုဘာပေါ့ဟာမှာ online ပေါ့ပေါ့နော်ရောင်းတယ်ရောင်းတယ် online ပေါ့မှာနည်းနည်းရှားတယ်ပေါ့ရှားတော့ကြာအဲ့နဲ့တခြားဟာတွေဆိုလဲရောင်းတဲ့လူတွေတော်တော်များတယ်အဲ့လိုအချင်းပေါင်းနေပါဆိုလဲရောင်းတဲ့လူများတော့နည်းနည်းလေးစမ်းသွန်လို့ဝတ်သားတို့နဲ့ကြက်သားတို့တွဲလုံမယ်ဆိုပြီးတော့အဲ့ဒါရောင်းပြသွားတာပါဒါဆိုရင်တော့ဟာဝတ်သားဆိုရင်ဒါဆိုရင်အဲတတောင်ခွဲဒီအကြီးဆိုရင်ပြင်ဒီလိုဒီအသေးဆိုရင်8000ပေါ့နော်ဒီလိုကြက်သားဆိုရင်ဒီအသေးဆိုရင်6000ဒီဟာဆိုရင်ဟာ12000ပေါ့ဟုတ်ကဲ့ပြန်ပြတ်လို့ရှိအမှန်ကြီးတော့လေးရောက်သွားတာပါလားဘယ်လိုလေးလဲဖြစ်ပြရရှိတယ်အာနှစ်ယောက်ကကြတော့ယောက်ျားလေးဆိုမဲ့လဲ main play လို့ပဲတန်းတူလုံနိုင်တယ်သူကလည်းအိမ်မှာနေနေဘာစားကျင်လဲပြောသူကကောက်ချက်တာသူလဲလို့ပဲငါတခုစားကျင်လဲသူကလည်းချက်ပြီးတာပဲအကုန်လုံးကတော့အလှဲကြကြီးချက်နေကြတာပဲဟင်းချက်တာကတော့3000လောက်တော့အကျွမ်းကျင်ဆုံးနဲ့သူကြောင့်ဝါနာပါဆုံးလို့ပြောရမှာပေါ့နော်အဓိကတော့ဟိုပါပေါ့ဟိုစသဖြင့်ဒီဟာမရောင်းခင်မှာကျွန်တော်နှစ်ခါဟိုစမ်းပြီးတော့ချက်ကြာသေးတယ်စမ်းပြီးချက်ပြီးအဲ့လိုစိတ်တိုင်းကြပြီးပြီးတော့မခေးတို့သုံးသစ္စာစောတို့တငယ်ချင်းတွေကိုအရင်လိုက်ကြွေးတယ်ကြွေးပြီးတော့သူတို့ကလည်းအရသာအရန်ကောင်းပြီဆိုတော့မှကျွန်တော်တို့ဒါရောင်းပြစ်တာပါခင်ဗျဟုတ်ဟုတ်အဲ့တော့ဟိုအစားသောက်လေးဖြစ်နေတဲ့ခါကျတော့ဒီ online မှာရောင်းရတဲ့ခါလေးဖြစ်တော့ဒီနေ့လေးအဲ့လိုပြောတာဆိုရင်ကြွေးလေးပါလေရှိတာအခုကြိုက်တဲ့အရသာလေးဒီပတ်စံပါလေးကြိုက်မှကြိုက်ပါမလားဆိုတဲ့ပုံမျိုးလေးပေါ့ပြောငါမောလာအဲဆိုရင်ငါတော့ရှိတာပေါ့အနည်းနဲ့များတော့ဒါပေမဲ့အရင်ဆုံးကကြာကိုယ်တငယ်ချင်းတွေကိုအရင်ဆုံးစမ်းပြီးတော့ကြွေးထားကြတော့သူတို့ကလည်းကောင်းတယ်ဆိုတော့ဒါနည်းနည်းယုံကြည်မှုတော့ရှိတယ်အနည်းနဲ့အခက်ခဲတွေကြတော့ဒီ delivery ပေါ့နော် delivery ခက်ခဲကတော့ကြုံရတယ်အပုံမှန်ကိုကအိမ်မှာဆိုချက်ပဲချက်ပြီးစားလိုက်တာလေဒါပေမဲ့အခုကရောင်းမှကြတော့ဒီဝဲသူထံကိုပစ္စည်းပို့ပေးရမယ်နောက်ပြီးဒီဟာအစားတောက်ဆိုတော့ကျွန်တော်ကအချိန်နဲ့ပို့ပေးရတာလေအဲ့ဒါကြောင့်မလို့ delivery ရှာတဲ့အခက်အခဲလေးတွေတော့ရှိတယ်ဟုတ်အဲ့တော့ဒါ customer feedback လေးရောဘယ်လိုကြားလဲဘယ်နေ့တော့ကြောက်ပြောရတယ်အဲ့ခေါ်တော့2ရက်ပေါ့ဒီနေ့နဲ့ဆိုရင်2ရက်ပေါ့ပထမရက်မှာတော့လာပြည်တို့ဆောင်ဝီမေတို့အားပေးကြတယ်တကယ်ချင်းနေတကယ်ချင်းနေပါပဲပထမရက်ကတကယ်ချင်းနေများအားပေးတာများတယ်သူတို့လည်းမေကြီးတို့သူတို့လည်းရတာရန်ကောင်းတယ်အဓိကသူတို့အချင်းကိုပူကြိုက်တယ်ဝတ်သားတို့ကြက်သားတို့ကအချင်းအသက်အချင်းကိုပူကြိုက်တာများနောက်ပိုင်းကျတော့စိုင်လေးဖွင့်မှုတော့ကိုစဉ်းစားထားပါတော့ဒီအနုပညာအလုပ်တစ်ခုနဲ့လည်းအမြဲတမ်းရက်တည်သွားလို့လည်းမရဘူးအဲ့တော့စီးပွားရေးလေးတစ်ခုလောက်တော့စဉ်းစားထားတယ်စိုင်လေးဖွင့်ဖို့တော့ပေါ့အဲ့စိုင်လေးမှာဆိုရင်လည်းဝတ်သားတို့ရောင်းမယ်ကြက်သားတို့တွေရောင်းမယ်ပြီးရင်တခြားနေရာမှာမြုပ်လေးပေါ့တခြားအမီးလေးတွေအဲ့လိုမျိုးတခြားဘယ်ဆိုင်မှာမှမရှိသေးတဲ့အမီးလေးတွေအမီးလေးတွေကိုပဲရောင်းမိ box လေးနဲ့ပေါ့နော်ကိုကြိုက်တဲ့အမီးတိတ်ကဝေးစုပါလို့လည်းရတယ်အဲ့လိုမျိုးတခြားလေးပေါ့ကိုပေါ့အလေးချလုံးကြတာပေါ့ကျုံရင်ကျုံလုံးလုံးကြတာကျုံရင်ကျုံလုံးလိုပဲလုံးကြပါလေဆက်စားခြင်းဝတ်သားကျွန်တော်ဆိုရင်မနက်ဆိုရင်6နာရီလောက်ထ6နာရီလောက်ထပြီငါးခွဲလမ်းပေး6နာရီထပြီးတော့အဲ့ငါခွဲလမ်းပေးချောင်းလိုက်တာ။ငါခွဲလောက်ကိုလမ်းပေးတယ်။ငါခွဲလောက်တယ်လား။ငါခွဲလောက်ကလည်းမျက်နှာသေးသွားတိုက်မျက်နှာသေးသွားတိုက်တော့အင်းနာခိုးနေတယ်ပါ။ခိုးတဲ့အချိန်လား7မိနစ်ပေါ့ခွဲ။ဒါကငါလည်းမျက်နှာသေးသွားတိုက်လို့ပါနဲ့6နိုင်လောက်ရောက်သွား6နိုင်လောက်ကျဈေးသွားဈေးသွားပြီးတော့ဈေးမှာတိုင်မှာသွားပြီးတော့ဟိုဝသားတွေတင်ထွားတွေသွားပြီးလက်မလက်သွားကြည့်ပြီးတော့အဲ့ကြက်သားတွေဝသားတွေတခါတည်းဟိုထားလိုက်ပါတော့ဒီ3ရက်နေ့တော့ order ဆိုရင်ကျွန်တော်တို့2ရက်နေ့မနက်ခင်းကဈေးသွားထားပြီးတော့တချို့ရတယ်အကုန်ပြင်ဆင်ထားပေါ့။အခုတော့နေရောင်းတာစေတာတော့ဒီနေ့ပွဲ20ဆိုတော့အချိန်ကကတိပဲဟုတ်တယ်ကတိဟုတ်လား17ခွဲလောက်မှာအကုန်ပြီးတာအဲ့ကြမှာပြီးတာဆိုတော့အမီလည်းပို့ပေးရမှာအဲ့လိုမရောက်အပြေးရနဲ့အကုန်တန်းပို့အဲ့လိုမရောက်မှလည်းဆိုအဓိက delivery အစီအမေသွားရင်တော့တိတ်ပြီးတော့စိုးရင်ပူပန်သိမ်းမရှိတော့ delivery ကနည်းနည်း
ရှားနေတော့ဟုတ်သူကစပိန်နဲ့ပို့တာပဲများလားစပိန်နဲ့ပို့တာများတယ်ကျွန်တော်တို့ဒီမှာကျတော့ဘောက်ဆင်းမှာအစီအီလေးထည့်ထားတာလीစပိန်နဲ့ပို့တာကျတော့ဂျိုင်းခုံနာရေးပါကျအဲ့လိုမျိုးပုံပြတ်သွားပုံပြတ်သွားမှာဆိုတော့ကားနဲ့ပို့ချင်တာပေါ့နော်ကားနဲ့ပို့ချင်တာကျတော့လေတချို့ဟိုကားဒယ်လီဗါရီတွေကဒီတိုင်းရိုးရိုးပစ္စည်းပို့တာပဲရှိတယ်အချိန်မီပို့ပေးတဲ့ဟာမျိုးမရှိဘူးစားတော့တိတ်မပို့ချင်ကြဘူးဘာလို့ဆိုတော့သူအချိန်မီကတ်တမ်းမှာလာထည့်အပ်ပေးတာဆိုတာလीအခုဒီနှစ်ရက်တော့ကျွန်တော်တချို့အားအားသလိုကိုဘကိုပို့တယ်တောင်းကလာအနီးလိုဝိုက်တော့ကိုဘကိုကိုဘကိုပဲပို့တယ် delivery ကနည်းနည်းလေးတော့ယူရပါတော့နော်ကာစီဘိုးလေးပါဟုတ်ကဲ့ပါအဲ့တော့ကိုကိုလိုက်ငွေတင်းနေအကုန်လုံးကလည်းပြည့်ပြည့်ရတယ်ပဲပတ်သက်နေတဲ့လူတွေဖြစ်တဲ့ခါကျတော့ဒီအစားအသောက်တွေပတ်သက်တော့ online ပေါ်မှာစီးရတဲ့လူတွေကြတော့လေဟုတ်ဘယ်လိုလေးခံစားချက်ရှိလဲဟိုဘယ်လိုလေးတွေကအော်ခုတော့ဒါနှစ်ရက်ပဲရှိသေးတယ်ကြာတော့မသိတော့အတွေ့အကြုံသိမရှိသေးဘူး။နောက်ကြတော့တပြေးနေတော့အတွေ့အကြုံရှိလာပါတော့။ခုလွဲသွားရင်လည်းကစားရအရင်လည်းမစူပါနဲ့လို့။ကြိုတောင်းမှန်တာအဲ့လိုဖြစ်တတ်တယ်လေ။လုံမရတာအဲ့လိုမျိုးဟိုပို့မဲ့အချိန်ကိုမှီအောင်လို့ခဏကြီးလုံမရလို့ဒါပေမဲ့ဒီနေ့ကတော့ပွဲအများဆုံးဆိုတော့ဟိုနောက်ကြိုင်တော့အဆင်ပြေတော့ပါ ਈ ငါတို့ဘယ်ချိန်ဘယ်ချိန်မှာဘာလုတ်ထားပြီးတော့မလုတ်ရမလို့ဘလုတ်ကတင်ပြီးတော့မှာပေါ့ကွက်တီဒီဟာလေးဆိုရင်ဒီလောက်ပဲလုတ်ထားမယ်ဆိုဒီလောက်နဲ့ကွက်တီအဝင်ကုန်ကြပြောင်းတာကွာစီမံတက်သွားပြီပေါ့ဟုတ်ဟုတ်အခုတပတ်ကိုမင်းရရတပတ်ကို2ရက်လောက်တော့ရောင်းမယ်လို့ခုတော့စိတ်ကူထားတယ်ဟုတ်အော်ဒါလေးကြိုတင်ထားလို့ရှိရင်တော့ဟုတ်ဟုတ်ကဲ့ဟုတ်အတကျပြောမှာကျလာပြတ်လာတယ်ဘယ်ဆောက်ပြောမလဲအဲဘာအောင်အားနေချက်အတကျနော်အဲအနေချက်အတားကျကြတော့ညီမတို့လည်းအရင်ကအပြင်ကအပြင်စားရစားရလေအဲ့လို online ကနေမှာစားရကိုကြိုက်တယ်ဟိုအပြင်အရင်ကထွက်နေကြမဟုတ်တော့ဖြစ်သွားတာပေါ့ covid နဲ့တွေ့ပါအပြင်ထွက်မှာလည်းပြင်းသွားဆိုတော့ပုံမှန် online ကနေမှာစားဖြစ်တယ်မှာစားဖြစ်တော့ဟိုဥစားကိုယ်စိတ်တိုင်းကြဆိုတာကြီးကတော့ရောက်လာရင် perfect ဖြစ်ဖို့ဆိုရယ်နည်းနည်းပြည့်စုံဖို့ခက်တယ်ခက်တယ်ဆိုတဲ့အတွက်ကြောင့်မလို့သူတို့ကိုယ်တွေ့ကြုံနေတာကိုမှတ်ထားတာပေါ့ကိုယ်လှည့်ကြရင်လည်းဒီလိုမဖြစ်အောင်ဘယ်လိုမျိုးလေးစီစဉ်ရမလဲအဲ့လိုမျိုးတွေးထားတာတောင်မှတချို့လူအချက်ကလေးရှိရယ်ပေါ့နော်အဲ့ဒါလေးတော့နောက်ပိုင်းတစ်ဖြည်းဖြည်းနဲ့ဖြည့်သွားပြီးပါမယ်အဲ့လိုတကယ်လို့ဒီကြားမှာမှာစားနေတဲ့တခုခုကိုယ်စိတ်တိုင်းကြမဖြစ်တာတော့ဘာလို့ဆိုလို့ရှိရင် page မှာဘုံဝင်လည်းပြောလို့ရပါတယ်လို့ဆိုတော့မဆိုပါနဲ့လို့ဆိုတော့မဆိုနဲ့ဘုံဝင်လည်းပြောလို့ရပါတယ်လို့ပေါ့နော်လိုအပ်ချက်လေးကတော့ကိုယ့်အထင်တော့နည်းနည်းလေးတော့ရှိမယ်ထင်တယ်အဲကိုတော်မှရှိသေးရလေတချို့မှာစားလို့ဆိုပို့ပြီးတော့လိုအပ်ချက်ကလေးရှိမယ်ထင်တယ်အဲဒီတော့နားလည်းကြိုက်လေးတွေပေါ့တချို့လူပြောင်းနေရောက်လာကြိုက်တာဟုတ်ပြောင်းတော့ပေါ့နော်ဟုတ်ကဲ့ဟုတ်ပြီးတော့သူကလည်းဟိုအတွေ့အကြုံရှိတယ်ဟိုပြည်တိုင်းတော့ဆိုတော့ covid ဟိုမှာလည်းတောင်းတာဂျပန်လိုမျိုးပြောင်းနေရောက်တာဆိုတော့လူကစံမာရေးလည်းရှိတခင်းချက်တာလည်းတော့ဒါနော်ရင်းနေပြီးတာတော့တော့ဟုတ်ကဲ့ဟုတ်ခင်းရတော့တစည်းချက်နေရဆိုတော့ရင်းနေရဟုတ်အခုလုံးမလို့ရောင်းနေခါကျတော့နှစ်ရက်လေးရောင်းပြီးဝေါ်ပြီးဆိုတော့ဟိုအမြက်လေးတွေကဘလိုလေးကြံလေကိုတည်းခုတော့မဆာဆာဆိုအမြက်ကအမြက်ကမရှိသေးဘူးဘာဖြစ်လို့အိုရီတန်နေလို့အဲ့လိုမျိုးထဲတဲ့ဒီဘောက်စ်တွေလို့အဲ့ဒါတွေဝယ်ရတာကိုခွာဝယ်ထားတာကို၄သိန်းဘိုးလောက်ရှိနေပြီအဲ့ဒီအိုရီယောနဲ့နည်းနည်းရောက်ပေါင်းခုတော့မမြက်သေးပါဘူးမြက်ဆိုတာကအရင်တော့မကြည်သေးပါဘူးလို့အော်ဒါရီရှည်လို့တော့မလေးဒါရမှာဟုတ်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 ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒီထဲမှာအရင်မရသေးဘူးတလားလောက်ပြည့်ပြီဆိုပါအမြတ်ထုတ်ကိုရီးယားကစားစီခြင်းနဲ့လေကိုရီးစားတဲ့အတိုင်းပဲထည့်ပေးတာပြီးရင်ထည့်လိုက်ရင်လည်းအများကြီးထည့်ပေးတာဆိုတော့လေအဲ့တော့အမြတ်ဆိုတဲ့အရင်ဆုံးအရင်ကြည့်ဖို့ပဲမျှော်မှန်းပါတယ်အောင်မြင်ပါအားကြောင့်လည်းအားပေးကြပါဦးအများကြီးဆက်ရောက်ချင်ပါတယ်ပေါ့ဟုတ်ကဲ့အောင်ချင်တယ်တနေ့တော့ဒါတော့20ပဲနိုင်တယ်လို့နော်ဖြစ်နိုင်ဘူး90ပြည့်ပါတော့မတက်နိုင်တော့ဘဝချီးတကောင်လို့ဒါအထင်နဲ့ထည့်ထားလိုက်ပါလားဟိုဒီလေးကတော့နော်အထင်နဲ့ထည့်ထားလား